လန်းစဉ်၃မျိုးမြန်မာဖြစ်นี้နဲ့ပတ်သက်၍လန်းစဉ်၃မျိုးကိုဥပနိရှက်ကျမ်း၌ဖော်ပြကြပါသည်ထိုလန်းစဉ်၃မျိုးတို့မှာ၁ကံမယောဂ၂ဗတ္တိယောဂ၃ညာနယောဂတို့ဖြစ်ကြပါသည်ကံမယောဂကံမယောဂသည် ပဋိကာအားဖြင့်ဝိဒာနှင့်ဗျမနကြံတို့၌ဥစားပေးထားသောလမ်းစဉ်ဖြစ်ပါသည်ထိုလမ်းစဉ်ဤအဓိကရည်ရွယ်ချက်မှာရစ်ဤရှုဝဲချက်ကိုဖော်ထုတ်ကာနှက်မြအာပူဇော်ခြင်းဖြင့်လိုအပ်သောအကျိုးတရားကိုရရှိအောင်ဆောင်ရွက်ခြင်းဖြစ်ပါသည်ဝိဒာခິດတွင်ရစ်ပူဇော်မှုကို လူတိုင်းလူလူလုံနိုင်အောင်ယိုယိုစင်းစင်စီမံခဲတော်လဲဗျမနခေတ်တွင်ကဘရင်များတတိသကြွယ်များနှင့်လူကုံတန်များသာရစ်ပူဇော်မှုကိုဆောင်ရွက်နိုင်အောင်ခန်းကြီးနာကြီးစီမံခဲကြကြောင်းတွေ့ရပါသည်ထိုတဘောကိုမကျေနပ်သဖြင့်အာရိညကခေတ်နှင့်ဥပာနိရှက်ခေတ်တွင်ရစ်ဤရှိုးဝတ်ချက်ကိုအလေးမထားပဲ လောကီရှုဝဲချက်ကိုအလေးထားပြီးရည်ပူဇော်မှုကိုမိမိနှင့်အောင်ပြုလုပ်ကတရားကျင့်ကြံမှုကိုအသာထုတ်ခဲ့ကြပါသည်ထို့ကြောင့်ဝိရခិနှစ်ဗျမနခិကိုကမ္မယောဂခိဟူသတ်မှတ်ပြီးအာရိညကခိနှစ်ဥပနိရှာခိကိုညာနယောဂခိဟူသတ်မှတ်ခဲ့ကြပါသည်ဥပနိရှာခိတွင် ကမ္မယောဂကိုဥစားပီအလေးမထတော်လဲခင့်နှလျောညီအောင်ကမ္မယောဂဤအ내အဓိပယ်ကိုပြပြင်းပြောင်းလဲ၍ဆောင်ရွက်ခဲ့ကြပါသည်ဝေဒခင့်နှဇမနာခင့်တွင်ကမ္မယောဂဤအ내အဓိပယ်မှာလိုအပ်သောအကျိုးအာနိသင်ကိုရရှိနိုင်စေရန်ရည်ဤရှိုးဝัจတ်ကိုဖော်ထုတ်ကာနတ်မြာအားပူဇော်ပတ်တာခြင်းဖြစ်၍ ဥပနိရှာခက်တွင်မူလောကီရှုဝဲကျက်ဖြစ်သည့်ဗျာမသူမဟုအတ္တဉဏ်ရရှိရဲအထောက်အူပြုစေရန်ရစ်ပူဇော်ခြင်းဖြစ်လာပါသည်ဝေဒခက်နှင့်ဗျာမနခက်တွင်အလိုဆန္ဒကိုရှည်ရန်တင်၍ရစ်ပူဇော်ကြတော်လဲဥပနိရှာခက်တွင်အလိုဆန္ဒကိုနောက်တန်းသို့ပို့၍ရစ်ပူဇော်ကြပါသည်ဖြစ်နိုင်လျင်အကျိုးတရားကို ဖြစ်နိုင်လေရင်အကျိုးတရားကိုလုံးဝမတွယ်တာမမြော కూ ့ပဲတာဝန်တရားအနေဖြင့်ရည်ပူဇော်ရန်သွင်တင်ခဲ့ကြပါသည်။ဤသဘောကိုနိကာမကံမမျော కూ ့ချက်မပါသည်။ဆောင်ရွက်မှုဟုခေါ်ပါသည်။ကံမယောဂတွင်ကံမဤအတိပ္ပယ်မှာဓမ္မနှင့်အဓမ္မဖြစ်ပါသည်။ ကိုယ်ရှင်ကကုသိုလ်နှင့်အကုသိုလ်ဟူသောအတုံးနှုတ်မရှိသေးပဲဓမ္မနှင့်အဓမ္မဟူသောအတုံးနှုတ်သာရှိပါသည်ဓမ္မမှာဆောင်ရမည့်တရားဖြစ်၍အဓမ္မမှာရှောင်ရမည့်တရားဖြစ်ပါသည်ဓမ္မကိုဆောင်ရတွင်သံတူဤနှလုံးသွင်းကိုလိုက်၍တဏ္ဒရာချမ်းသာနှင့်မောဃ်ခချမ်းသာနှစ်မျိုးကိုရရှိနိုင်သောဥပနိရှက်ပညာရှိများကလက်ခံကြပါသည် မြတ်သောမောကဒုက္ခသည်၎င်းရှင်းနှစ်တ္ထသောတဏ္ဒရာဒုက္ခသည်၎င်းလူထံသို့ရောက်ဤပညာရှိသည်ထိုဒုက္ခအမျိုးကိုကောင်းစွာစူးစမ်းဆင်ခြင်၍ခွဲခြားဤအမှန်အားဖြင့်ပညာရှိသူသည်ရှင်းနှစ်တ္ထသောတဏ္ဒရာထဲမြတ်သောမောကဒုက္ခကိုရွေးချယ်ဤလူညံ့သည်မြတ်သောဒုက္ခမြတ်သောမောကဒုက္ခထဲ จิตเนตออัตตอตันตระทุกข์ကိုရွေးချယ်ဤကာမယောဂနိယယကံကာမယောဂနိယယဓမ္မကိုကြင်ကြာအထုရာတွင်ရစ်ပူဇောခြင်းနှင့်တာဝန်ဝတ္တရားများဆောင်ရွက်ခြင်းတို့ပါဝင်ပါသည်ရစ်ပူဇောခြင်းနှင့်တာဝန်ဝတ္တရားများဆောင်ရွက်ခြင်းကိုကံမဟုခေါ်ပါသည်ကာမယောဂခေါ်ကာမလမ်းစဉ်ဖြင့် ဤပူဇော်မှုကိုပြုသည့်ဖြစ်စေတမ္မထာသည့်တာဝန်ဝတ္တရားများကိုဆောင်ရွက်သည့်ဖြစ်စေနှောင်းရရှိမိအကျိုးတရားများအပေါ်တွဲတာကန့်ညင်ခြင်းမရှိဘဲဗျာမာဖြစ်ရ et ွယ်တတ်တတ်ရည်စူး၍ဆောင်ရွက်လျင်မောက္ခတုခ္ခကိုရရှိနိုင်ပါသည်အကယ်၍နှောင်းရရှိမိအကျိုးတရားများပေါ်တွဲတာကန့်ညိပြီး ဆောင်ရွက်လျင်ဒန္တရာတုခကိုရရှိနိုင်ပါသည်အီဒီမာဥပနိရှေခေပညာရှိတို့၏တွင်တဲ့င်ချက်ဖြစ်ပါသည်စရိဋ္တရှုတော်မှကြည်လျင်ဥပနိရှေခေပညာရှိတို့၏တွင်တဲ့င်ချက်သည်မြားစွာဘင်မြမားကြောင့်တွေ့ရပါသည်လူမှန်လျင်လူတအဝန်ကိုမလွဲမသွေဆောင်ရွက်ရမည်ဖြစ်ပါသည်ထို့သို့ဆောင်ရွက်ရာတွင်တအဝန်ဝတ္တရားဤအကြီးအသေးထက် ဆောင်ရွက်သူ၏နှလုံးသွင်းခံယူချက်ကိုပုံမော်၍အလေးထားကြအောင်တွေ့ရပါသည်မိများเหล่าကြည်မာသောတာဝန်ဝတ္တရားကိုဆောင်ရွက်နေသူပင်ဖြစ်စေမိမိအတွေ့ဥတီကျအတ္တသင်္ဃဟဖြစ်သာဆောင်ရွက်ခြင်းဖြစ်ပါက othorlu ကိုလူညံ့မန္တာဟုသတ်မှတ်ပြီးမိများเหล่าတီးငဲ့သောတာဝန်ဝတ္တရားကိုဆောင်ရွက်နေသူဖြစ်ပါစေ လောကအတွေ့ဥတီကျေလောကသင်ဃာဖြင့်ဆောင်ရွက်ခြင်းမျိုးဖြစ်ပါကထိုသူကိုလူကောင်းဒိရာဟုသတ်မှတ်ပါသည်တဏှာဖြင့်ဆိုရလျင်လူညံ့လူကောင်းသတ်မှတ်မှုနှင့်ပတ်သက်၍တာဝန်ယူဆောင်ရွက်ရသည့်လုပ်ငန်းကြီးမှုသေးမှုကိုအဓိကမထားဘဲနှလုံးသွင်းခံယူချက်ကသာအဓိကထားကြံတွေးရပါသည်ထို့ပြင်အရာရာကိုစွန့်လွှတ်ထားသည်ဟုသော သူတော်ကောင်းခံယူချက်မျိုးဖြင့်မိမိအဘေါ်ကြားရောက်သည့်တော်ဝန်ကိုမဆောင်ရွက်လျင်ထိုသူတော်ကောင်းကိုမှန်ကန်မြတ်မြသည့်သူတော်ကားဟုသတ်မှတ်ခြင်းမျိုးဥပနိရှက်ကျမ်းများ၌မတွေ့ရပေဥပနိရှက်ကျမ်းများ၏အလိုရာမိသူမဆိုးအလုတ်ကိုမစွန့်ရရရှိမည်အကျိုးတရားအဘေါ်၌မျှောကူးခြင်းကိုသာစွန့်ရမည်မိမိတို့၏တော်ဝန်ရာမိမိတို့၏အလုတ်ကိုလှုပ်ရမည် အများဆုံးလောက်ရမြို့ရွာတွင်ထိုအလောက်မှရရှိမြို့အကျိုးတရားများအပေါ်ကြီးကတ်တွေ့တာမူအ ਨੇ စုံရှိရမြို့ထိုတို့လောက်ရတွင်မိမိအပေါ်တာဝန်ကြောက်ရောက်သည့်မိမိအလို့သည်မြည်မြဖြစ်တိမ်ဖင်းစေကာမူဂုံတရေရှိသောအခြားအလို့ထက်ပို၍မြင့်မြတ်ပါသည်မိမိအလို့သည် ကုန်သင်ကင်းစေကမူကောင်းစွာဆောင်ရွက်ထိုက်သည်။ဂုံရှိသောသူတစ်ပါးအလို့ထဲမြင့်မြတ်၏ဘဂဝဂီတယင်ကျင်းမှုအရာ၌လေ <th> ထိုနည်းတူပင်ဖြစ်ကြောင်းဆိုကြပါသည်ဥပနိရှက်ကျမ်းများဤတွင်တင်ကြရာမိမိတို့၏ရိုးရာချင်းကျင်းမှုကိုအခြားသူများဤရင်ကျင်းမှုထဲ တံဘူထား၍စောင်းလျှောက်ထိမ့်သိမ့်ရန်တာဝန်ရှိပါသည်မိမိတို့၏ရိုးရာချင်းခြင်းမှုသည်လဲတာဓမ္မခေါ်မိမိတို့၏တရားပင်ဖြစ်ပါသည်လူမျိုးຫນွယ်ဒဇုအတွက်ဖြစ်စေမျိုးຫນွယ်ဒဇုသည်မှာလူတူအတွက်ဖြစ်စေလိုက်နာဆောင်ရွက်ရန်တတ်မှတ်ထားသည့်တတ်မှတ်ချက်မှန်သမျှသည်တာဓမ္မဖြစ်ပါသည်တာဓမ္မညီပါသည်နှိဘတ္တိယောဂါဘတ္တိတရာသည်ဘေး တတိပစ္စည်းဖြင့်ပြီးသောပုတ်ဖြစ်သည်ဘစ်ဓာဤမူရင်းအနက်မှာခွဲဝေခြင်းဖြစ်သည်ဆင့်ပွားအနက်မှာစီကခြင်းဖြစ်သည်ခွဲဝေခြင်းဆိုဒီမှာအာယုံပြုအပ်သောအရာဝတ္ထုသုံးမျိုးပုဂ္ဂိုလ်ဤအနှစ်သာရကိုအာယုံပြုသူကခွဲဝေယူခြင်းဖြစ်သည်တဏှိအားဖြင့်ဆိုရလျင်အာယုံပြုသူသည်အာယုံပြုအပ်သောအရာဝတ္ထု သောမပုဂ္ဂိုလ်ဤအင်္ဂါအစိပ်ပိုင်းဖြစ်လာခြင်းဖြစ်သည်ယင်းသဘောကိုပင်စိက္ကခြင်းဟုဆိုပါသည်ဗတ္တိယောဂဤတွင်ယုံကြည်လေးမြတ်မှုတရားတရားသည်အဓိကဖြစ်ပါသည်ကြည်ညိုခြင်းမြတ်နိုးခြင်းဟုမြတ်မာပါတာဖြင့်ဆိုနိုင်ွယ်ရှိပါသည်အမှန်အားဖြင့်ဘာသာရေး၌ဖြစ်စေလူမှုရေး၌ဖြစ်စေနိုင်ငံရေး၌ဖြစ်စေယုံကြည်မှုမြတ်လေးစားမှုမြတ်နိုးမှုတို့သည် မရှိမဖြစ်သောအင်္ဂါရပ်များဖြစ်ကြပါသည်လက်တွဲအမြင်အရာလုပ်ငန်းတိုင်း၌ဗတ္တိသဘောသည်မလွဲမသွေပါရတိကြီးဖြစ်တော်လဲပဓာနလန်းစဉ်တရားအနေဖြင့်မူဗတ္တိယောဂကိုဝေဒခေနှင့်ဥပနိရှာခေတို့တွင်ထင်ထင်ရှားရှားပေါ်ပြထားခြင်းမရှိပေ။သို့ဖြစ်၍ဗတ္တိယောဂကို အာရိယန်တို့အိန္ဒိယတို့မဝင်ရောက်မီကာလကပင်ကျင့်ကြပါသည်ဥယရာတွင်ဝေဒခေနှင့်ဥပနိရှာခေတို့၌အပရာဏလန်စင်တရားအဖြစ်လိုက်နာကျင့်သုံး၍မဟာဘာရတခေရောက်ခါမှပရာဏလန်စင်အဖြစ်ထင်ထင်ရှားရှားလိုက်နာကျင့်သုံးကြသည်ဟုပညာရှင်များကဆိုကြပါသည် ဤနာသဘောတရားများမြင်မာလာသည်နှင့်အမျှခិစနှစ်နေမကန့်ညီသည့်ယုံကြည်ကိုးကွယ်မှုများအစဉ်လာများတွေးခေါ်မျော်မြင်မှုများကိုခិစနှစ်နေကန့်ညီအောင်ပုံဖော်ကြပါသည်ဤဒီမာဓမ္မတာဖြစ်စဉ်ပင်ဖြစ်ပါသည်ဤဓမ္မတာဖြစ်စဉ်ရာဗတ္တိယောကလမ်းစဉ်ပေါ်ပေါက်လာခြင်းဖြစ်သည်ဟုဆိုကြပါသည်တသည့်တာရကအဖြစ်လည်းထုတ်ပြကြပါသည် ထိုကဲ့သို့လူတို့သည်ကဗာလောက၏စိမံသည်အနှစ်သာရကိုရှာကြပါသည်။ vartheta စဉ်ပြုပြင်ပြောင်းလဲနေသည့်အသွင်အရာများဤနောက်ွယ်၌ vartheta စဉ်မပြုတ်မပြင်မပြောင်းလဲပဲအမြဲတည်တမ်းမှန်ကန်နေသည့်အနှစ်သာရသည်ရှိရမည်ဟုသူတို့ယုံကြည်ကြပါသည်။ထိုယုံကြည်ကြရာအနှစ်သာရကိုရှာသောအခါသူတို့တွေ့ပါသည်။သူတို့တွေ့သောအနှစ်သာရကိုပထမဦးဆုံးအုတ်ဒီထားဟုခေါ်ပါသည်။ ဩဒီတာသုဒီမအုံအခေယဖြစ်ပါသည်အုံအခေယသည်အမြဲတစေပြောင်းလဲနေသည့်ကဘာလောကသည်ဥသောအသွင်တစ်တိုင်းနောက်ွယ်၌မိတိအခါမမပြောင်းလဲဘဲအမြဲတည်းရှိသည့်အနိတာရာဖြစ်ပါသည်ထို့နောက်ယင်းအနိတာရာကိုအဘောဝါယုပါဏနှင့်အသက်ထင်ရှားမရှိဟူ၍အစဉ်စဉ်ပြောင်းလဲကာပုံဖော်ပါသည်သုမတပံဗဇာပတိထို့နောက်မြန်မာတို့သည် ကဗလာကယိအနှစ်သာရဖြစ်လာပါသည်ဗျာမာယိအနက်ဒီအစပထမ၌မန္တန်ဖြစ်ပါသည်ထို့နောက်ဝေဒလေးပုံဖြစ်လာပါသည်ထို့နောက်ဗျမနစံငယ်များဖြစ်လာပါသည်ထို့နောက်အများနာလဲကြသည်ဗျာမာဖြစ်လာပါသည်ဤအစင်အတိလောကယိအနှစ်သာရကိုဗဟိတား၌သာထားကြပါသည်နောက်ပိုင်းဥပနိရှာခေရောက်သောခမ္မတားလောကယိအနှစ်သာရကိုဗဟိတားမှာအစ္ဆတသူရွှေ့ပြောင်းပြီး အတ္တမဖြစ်သမ္မတ်သမ္မာကျင့်ဖြစ်ပါသည်အမှန်တရားသည်အနှစ်သာရအားဖြင့်အနှစ်သာရအနေဖြင့်မပြောင်းလဲတော့လဲအသွင်သဏ္ဍာန်အနေဖြင့်မူကာလနှင့်ဒေတာကိုလိုက်၍ဘာသာယေလူမျိုးယေနိုင်ငံယေစသောရှုရာအထွေထွေများအသွင်သဏ္ဍာန်အမျိုးမျိုးကိုအဝတ်အထည်လဲလဲဝတ်ဆင်တကယ်သူပြောင်းလဲ၍ဆောင်းယူတတ်ပါသည်ဤသဘောကိုတာရကပြု၍ဗတ္တိလမ်းစဉ်ကိုနောက်ပိုင်း၌ တဘာဝဖြစ်စဉ်မှာဘာသာယဉ်ကျေးစဉ်အဖြစ်တို့ပြောင်းလဲ၍တမတ်ခြင်းဖြစ်ပါသည်။ဥပါဒနာစီကကျင်းဥပါဒနာသည်ဥပါရှိရှိသောအာတဒတ်ယုပစီခြင်းပြီးသောပုံဖြစ်သည်။ မောချအနေအဖျင်အနီးလိုက်ထိုင်ခြင်းဖြစ်၍ဆင့်ပွားအနေအဖျင်လက်တွေးလိုက်နာဆောင်ရွက်ခြင်းဖြစ်သည်ဗျာမာဖြစ်ရန်ကမ္မယောဂနီလန်းဖြင့်ကျင်သုံးသည်ဖြစ်စေဗတ္တိယောဂနီလန်းဖြင့်ကျင်သုံးသည်ဖြစ်စေဥပါဒနာခေါ်လက်တွေးလိုက်နာဆောင်ရွက်ခြင်းသဘောသည်လိုအပ်သည်သာဖြစ်ပါသည်ကမ္မယောဂနီလန်းဖြင့်ကျင်သုံးရာ၌ရရှိမည်အကျိုးတရားများအပေါ် တဝေတာညိက္ကမှုရာဂကိုပယ်စွန့်ရန်တွွန်တင်၌ယတွွန်တင်သည်အတိုင်တဝေတာညိက္ကမှုရာဂကိုစွန့်လွတ်နိုင်မှုသည်ရူရူသာတိပေတိဖြင့်လုံလောက်မြည်မဟုတ်အမှန်အားဖြင့်သာတိပေတိသည်မိုးရေလည်ရဲ၌အကြက်တဲဂျုံသောခါအာကူလောက်သောအတိစေအတိမံမဟုတ်တော့ဘဲ มายาเมตตาဖြစ်ကြောင်းကိုယ်ရေးကြုံကြရဤထို့ကြောင့်ကမ္မယောဂလန်းစဉ်ဖြင့်ကျင့်သုံးရာတွင်ឧបาทနာခောလက်တွေးလိုက်နာဆောင်ရွက်ခြင်းကိုအကူအညီဖြစ်လိုအပ်ပါသည်ဒို့မတာကမ္မယောဂသည်ဥပါနိရှက်ခေပညာရှိများတွင်တည်သည့်အတိုင်းဝိရာခခောအချိုးတရားပေါ်၌တမတ်မှုရာဂမှကင်းလို့ခြင်းကိုဖြစ်ပေါ်စေနိုင်ပေမည်ဗတ္တိယောဂလန်းစဉ်ဖြင့်ကျင့်သုံးရာ၌လေ လာတုឧបាទနာខលេត្វី லை ណាសំយエットគឺអគុញីកោលោតិតាဖြစ်ပေតីអមံអាភិញឧបាទနာ தி ធម្មဖြစ်ចោនីលានទំទ wrapperEl ដៃគឺលេកតិមះតព្វែဖြစ်បា தி ញ្ញាណយោគញ្ញាណយោគសូទីមាញានលានវិញဖြစ်បា தி ဝេរាខិណេធម្មណខិតុវិញកានលានវិញអលេថាកេ தி အာ <OR> းရိညာကခိနှင့်ဥပနိရှေခိရောက်မှဉာဏ်လန်းရှင်ကိုဥဇာပေးလာသည်ကံလန်းရှင်မှဉာဏ်လန်းရှင်ပေါ်လာအောင်ခေါ်ဆောင်ကြသည်ထို့သောခေါ်ဆောင်ရာတွင်ဈာခံလန်းရှင်တကူကိုစတဲ့င်ဖေါ်ဆောင်သည်ထို့ဈာခံလန်းရှင်ကိုဥပါဒနာဟုခေါ်သည်ကံလန်းရှင်နှင့်ဉာဏ်လန်းရှင်တို့သည်ဥပါဒနာ၌ဆုံ၍ ឧបាទ ನ ၌ပင်ลမ်းคွဲကြ ದಿ โธជាឧបាទนา ದಿ កံលានសិនញានលានសិនတို့យីសំយានេះខ្វេះថ្វែយាលានសងဖြစ်លីទិឧបាទนา ದಿ កံលានសិនញានលានសិនတို့យីសំយានេះខ្វេះថ្វែយាဖြစ်ទីតាមកាណៅបៃបေါ်ថ្វែលាទិបត្តិលានសិនអបាលវិញលានសិនទាំងគូတို့យីសំយានេះខ្វេះថ្វែយាលេះဖြစ်ទី ဝိဒာကိနေဗျမနခေထွေရិပ္ပူဇောမှုကိုပြုကြသည်ထိုတို့ပြုညာ၌အမတခေါ်မတိယာသဘောကိုနားမလည်ကြသည်သည့်အွဲအမတကိုကြီးမှန်း၍ပြုကြသည်မဟုတ်ဤဘဝတွင်အတ္တရာကျော်ရှေလိုကြောင်းချမ်းသာစွာနေထိုင်ရလိုကြောင်းစီးစိမ်ဥစ္စာကြွယ်ဝလိုကြောင်းဒါသမိကောင်းများရလိုကြောင်းကြီးမှန်း၍ပြုကြခြင်းဖြစ်သည်အမတသဘောကိုအာရိညကခေနေ ဥပနိရှက်ခေရောက်ခါမှတိလာကြခြင်းဖြစ်သည်ဥပနိရှက်ခေပညာရှိတို့သည်အမတ္တတဘောကိုနားလည်လာကြသောအခါဝေဒခေကလိုက်နာကျင့်သုံးကြသည်ကံလန်းစဉ်ဤအနက်အဓိပ္ပာယ်ကိုပြင်ဆင်လာကြသည်အမတ္တတဘောနှင့်လိုက်ရောညီထွေရှိရန်ကျိုးပန်းလာကြသည်ဥပနိရှက်ခေပညာရှိတို့ဤကြီးမားတဲ့ပန်းတိုင်မှ อมตဖြစ်လာပြီလောကီစိစိန်ချမ်းသာတို့သည်ထိုပန်းတိုင်းတို့တွားရခยีလမ်းမအဖြစ်တို့ Ciò ကြသွားလည်သည်ရစ်ပူဇော်ခြင်းဤ무ရင်းအတိဘယ်မှာပေးခြင်းနှင့်ຢູ່ခြင်းဖြစ်သည်ဘောဂဗိရာဝဟရအယဆိုလင်းအရင်းအနှီးနှင့်အမျက်ဖြစ်သည်ဝိရာခិត្តတွင်ညမနာခិត្តတွင်လောကီချမ်းသာကိုရယူလို၍ နတ်မြာအားဒီစည်းဝှုထုကိုပူဇော်ခြင်းဖြစ်သည်လက်တွေ့အပြင်ပစ္စည်းဝတ္ထုများကိုယင်နီမြုံနှံလိုက်သည်ထောအင်းအနီးမှအမြတ်များကိုရလာသည်ရလာသောအမြတ်များကလောကီချမ်းသာများဖြစ်လေသည်အင်းအနီးသည်လောကီချမ်းသာဒီဟုသောအမြတ်၌လန်းဆုံးသည်အာရိညကခေနှင့်ဥပနိရှာခေရောက်သောအခါလောကီချမ်းသာတဲ့ပိုလ်လွန်သော လွများမှုချမ်းသာကိုနားလေလာသည်ထောခါရិပူဇော်မှုသဘောကိုပြုပြင်ဖို့လိုလာသည်ရិပူဇော်မှုကိုပြုသောအခါပူဇော်သူနှင့်ပူဇော်သူတို့ဤစိတ်ပိုင်းဆိုင်ရာသဘောတရားများ바မလွဲမသွေပြုပြင်ရလေသည်ကိုကျင့်တရားများအသိပညာများကိုဖွံ့ဖြိုးတိုးတက်အောင်အားထုတ်လာကြလေသည်ကိုကျင့်တရားကောင်းမွန်လာစေရန်အသိဉာဏ်ပညာဖွံ့ဖြိုးတိုးတက်လာစေရန်အားထုတ်ရာတွင် ယူယသာပီတိလောကဋ္ဌိကြောင့်တိဖြင့်မလုံလောက်ကြောင်းဋ္ဌိမြင်ရသဖြင့်တရားဘာဝနာပွားများအာထုသည့်သဘောကိုဆောင်ရွက်လာကြသည်တရားဘာဝနာပွားများသည့်တရားဘာဝနာပွားများသည့်ဖြင့်သာကံလဲစင်ကိုပြုပြင်ရကြိုးစားကြခြင်းဖြစ်ပါသည် ဤနေရာ၌တရားဘာဝနာပွားများခြင်းသို့ဒီမှဥပါဒနာခောဗျမာဖြစ်ရန်လက်တွေ့လိုက်နာဆောင်ရွက်ခြင်းဖြစ်ပါသည်ကမ္မယောဂခောကံလန်းစဉ်ဖြင့်အာတုယရာတွင်ဝေဒခေနီးနှင့်ဥပနိရှက်ခေနီးတို့ခြားနာခြင်းရှိပါသည်ဝေဒခေနီးတွင်လောကီချမ်းသာကိုပန်းတိုင်ဖြစ်တတ်မှရစ်ပူဇော်ခြင်းဖြစ်ပြီး ဥပနိရှာကနီးရင်မူခရီးလမ်းမှအဖြစ်သာတတ်မှ၍ရစ်ပူဇော်ခြင်းဖြစ်ပါသည်လောကအတွေ့အကြုံများပြောရလျှင်ရိုးရွယ်လယ်သမားဇဘာဆိုင်နီးနေသူတည်သနာပညာရှင်တို့ဇဘာဆိုင်နီးခြင်းခြားနာသလိုပင်ဖြစ်ပါသည်ဝေဒခေရစ်ပူဇော်ခြင်းသည်ရိုးရွယ်လယ်သမားဇဘာဆိုင်ကျင်းနေတူပါသည်ရိုးရွယ်လယ်သမားသည်မြိုးစည်းကောင်းကိုရှာသည်မြိုးပွားသည်စိုက်ပျိုးသည် တူဤရီမန်းချက်ကားဇဘာများများထွက်ဖို့နှင့် तू ခံစားဖို့ပင်ဖြစ်ပါသည်သူတေဒနာပညာရှင်ကားမျိုးစည်းကားကိုရှာသည်မျိုးပွားသည်စိုက်ပျိုးသည်တို့ရာတွင်တူဤရီမန်းချက်ကားဇဘာများများထွက်ရ၏အွဲသူတေဒနာပြုကိုဖြစ်သည် तू ခံစားဖို့မဟုတ်ဇဘာများများထွက်ရ၏အွဲဇဘာများကိုဆက်ကဆက်ကသူတေဒနာပြုရန်သာဖြစ်လေသည် နောသောအခြင်းတို့မရောက်မချင်းမျိုးစဘာကူလည်းသူတေဒနာပြုသည်မျိုးဩဇာကူလည်းသူတေဒနာပြုသည်စဘာစိတ်ပြိုးခြင်းနှင့်ပတ်သက်၍အဖက်ဖက်မှသူတေဒနာပြုသည်ဤနီးအတိုင်းပင်ဝေဒခေပညာရှိတို့သည်ရိုးရွယ်လေသမားကဲ့သို့ရစ်ပူဇော်မှုကိုပြုကြသည်ဥပနိရှေခေပညာရှိတို့သည်သူတေဒနာပညာရှင်ကဲ့သို့ရစ်ပူဇော်မှုကိုပြုကြသည်တို့ဖြစ်၍သာ ဥပနိရှေခေနိုင်ယစ်ပူဇော်မှုကိုအကြောင်းပြု၍သတ္တနာဆိုင်ရာသဘောတရားများအကျင့်သီလဆိုင်ရာသဘောတရားများစိတ်ပိုင်းဆိုင်ရာသဘောတရားများအသိဉာဏ်ပညာပိုင်းဆိုင်ရာသဘောတရားများတွေးခေါ်မျိုးမြေမှုဆိုင်ရာသဘောတရားများစသည်ဖြင့်သဘောတရားများသည်ဗတ်စုံမှစတ်တင်ပေါ်ပေါက်လာခြင်းဖြစ်ပါသည် กรรมโยคะကိုပြုပြင်အ ống ပြူခြင်းဝေဒခေပညာရှိတို့သည်လောကီဒုက္ခကိုမြတ်နိုးတွေ့တာเสียပြန်းတိုင်းဖြစ်တတ်မှကြည်ရရှိအောင်အားထုတ်ကြသည်ရရှိအောင်အားထုတ်ရာတွင်ရစ်ပူဇော်မှုဒီဟုသောကမ္မလန်းစဉ်ကိုအ ống ပြူကြသည်ရစ်ပူဇော်သောအခါကျမ်းဆိုနှင့်တတဝေမတိန်ကဲ့ညီအောင်ပူဇော်ကြသည်တနည်းအားဖြင့်ဆိုရလျင်ထိုခေသည်ကမ္မယောဂကို အတုံပြုရာ၌ဗဟိတကိုအာယုံဆိုင်သောခေဗဟိတပြုပြင်ရေခေဖြစ်သည်ဥပါနိရှေခေပညာရှိတို့ဂါထုကဲ့သို့မဟုတ်ကံမလန်းစဉ်ကိုတမျိုးတမဲပြုပြင်၍၃ကြာသည်ထိုတို့၃យ៉ាងတွင်နောကိဒုက္ခကိုပန်းတိုင်အဖြစ်မတတ်မဲလမ်းကြောင်းအဖြစ်သာတတ်မှတ်သည်တဲလွန်စားအဖြစ်သာတတ်မှတ်သည် ပန်းတိုင်းကတీချရှိသည်ပန်းတိုင်းဒီလောကမှာထွံ့မြှမှုမောခဖြစ်သည်မောခဒီဥသောအမှန်တရားကိုရှာလိုလျင်လောကဒီဥသောတဲလွန်စားကိုစီစီဆတ်ဆဲလ ీల ဖို့လိုသည်မောခအတူယောက်လိုလျင်လမ်းရှိမှဖြစ်မည်လမ်းမရှိလျင်မောခအတူမရောက်ပဲရောက်ချင်ရာရောက်သွားနိုင်သည်မောခအတူတွားရာလမ်းကလောကပင်ဖြစ်သည်လမ်းရှိသည်ဆို လဟောနိုင်စီးရာရင်ရှိဖို့လိုသေးသည်ထိုရင်ကကမ္မယောဂခေါ်ကံရင်ဖြစ်လေသည်ဥပနိရှက်ခေပညာရှိတို့သည်ကံရင်ကိုတီးဆောက်ရ၌တမ္မမှုရာဂကိုမပာရလျောအထုကယူဆိုင်ကြသည်ဝိရာဂခေါ်တမ္မမှုကင်းခြင်းသည်ကံရင်ဤကိုယ်တည်းဖြစ်လေသည်ထို့ကြောင့်ဥပနိရှက်သည် กรรมโยคะကိုအသုံးပြုရ၌အစ္စဒ္ဒကိုအာယုန်ဆိုင်သောခေအစ္စဒ္ဒပြုပြင်ရေခဖြစ်သည်ဟုဆိုကြခြင်းဖြစ်သည်ရစ်ပူဇောမှုမှလမ်းစဉ်၃ခုခွဲထွက်ခြင်းရစ်ပူဇောရာတွင်တမဲမှုราကကင်းအောင်အာထုတ်ရ၌လက်တွေ့လိုက်နာဆောင်ရွက်မှုឧបาทနာဤအကူညီကိုယူရသည် ឧបาทนา ದಿ လူဝေ පි စ္စည်းဝတ္ထုများအလှပေသူများနှင့်အလှကံပုဂ္ဂိုလ်များပါဝင်ပြတ်ထန်းလာခြင်းခံရပါကထိုပူဇော်မှုကိုကမ္မယောဂဟုခေါ်သည် පි စ္စည်းဝတ္ထုများပါဝင်ပြတ်ထန်းခြင်းမခံရဘဲជីညိုမြတ်နုမှုတရားတရားသဘောတတ္တာဖြစ်ပါကထိုပူဇော်မှုကိုဗတ္တိယောဂဟုခေါ်သည် ကိုယ်ラインဗျာမာဖြစ်လောက်အတိညာဉ်ပြဌာန်းခြင်းမျိုးဖြစ်ပါကထူပူဇော်မှုကိုညာဏယောဂာဟုခေါ်သည်ဗတ္တိယောဂတွင်စိက္ကသည်ဆန္ဒအတိုင်းအာယုံယူလိုရာယူ၍စိက္ကနိုင်သည်ဥပမာနေကိုဗျာမာမှု၍လကောက်အုံကိုဗျာမာမှု၍လကောက်စိတ်ကိုဗျာမာမှု၍လကောက်အာယုံယူ၍စိက္ကခြင်းမျိုးဖြစ်သည်တို့ဖြစ်၍ဗတ္တိယောဂသည် စည်းကတူစန္နာပေါ်၌တည်သည့်ညာနာယောဂကထူခဲ့တော်မူဟုစိကခဏ်ရသူအပေါ်၌တည်သည့်စိကသူကိုယ်တိုင်းကစိကခဏ်ရသူဖြစ်သွားခြင်းသည်ညာနာယောဂဖြစ်လေသည်ဥပမာနေကိုဗျံမာဟူ၍ချင်းကပါကဥပမာနေကိုဗျံမာဟူ၍စိကပါကစိကသူကိုယ်တိုင်းကနေဤဆန်းအများကိုရရှိပြီးနေဖြစ်သွားခြင်းမျိုးဖြစ်သည် ပတ္တိယောဂတွင်စိက္ကတူနှင့်စိက္ကခံရသူနှစ်မျိုး क्वे နေသည်ညာနယောဂတွင်စိက္ကတူနှင့်စိက္ကခံရသူနှစ်မျိုးမ क्वे တစ်မျိုးတည်းတသားဖြစ်သည်ကာမယောဂတွင်ဘူဇောခံဘူဇောသူနှင့်ဘူဇောပြည့်စည်များထาวစဉ် क्वे ပြားနေပြီးအာယုံမှာလဲဘူဇောသူဤဆန္ဒအတိုင်းဖြစ်သည်ရည်ရွယ်ချက်မှာမူတတ်မှတ်မှုရာဂကင်းရေးအတွဲဖြစ်ပါသည်